ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်30ရက်5လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမတေယာအမတနိဗ္ဗာန်တရားတော်အမတဆိုတာအလုံးပတ်ထားကြတရားဓမ္မတို့မတေယာကိုဆိုသည်အမတဆိုတာဘာပါလဲတေယာဆိုပါမတေယာကိုအမတလို့ခေါ်သည်လို့ဒေသပတ်ပါတယ်အမတံအမတံဗန္ဓေဝစီကတမံဥကောဗန္ဓေအမတံရှင်ဗျာတဲ့ဘုရားရှင်မသေးရမသေးရလို့ခေါ်ပါလိမ့်တော့မေးတော့ကတမံဥကောဗန္ဓေအမတံရှင်ဗျာဘုရားရှင်မသေးရပါလိမ့်မလဲလို့ဆိုတော့ယောကောဝိစီရာကေဆေသောတဲ့ဆေမောဆေဤကောင်းစီဘိက္ခုအမတံလို့တိုင်းပါဠိတော်မှာဟောတော့ဝါတဲ့အမတဆိုတာဒီကားလို့ဆိုလို့ရှိရင်မြန်မာလိုပြောရင်နိဗ္ဗာန်ပဲစာလို့သုံးလို့ရှိရင်မတရားပဲမြန်မာလိုပြောရင်နိဗ္ဗာန်မြန်မာလိုပြောကြပါစေဆိုလို့ရှိရင်ရှင်နိဗ္ဗာန်ပါပဲဒီလိုရှင်းရှင်းပြောပါဆိုလို့ရှိရင်မတရားပဲလို့အလုံးမှတ်ကြပါမှန်ပါဒါပြင်းငရမလို့မတရားဆိုတော့ရှိတယ်ဗောအမှမတရားရှိတယ်လို့ဆိုတာဘုန်းကြီးတရားဓမ္မတွေမှတ်ထားကြပါအဲ့ဒါမတရားတော့ရှိပြီဗျာမတရားကိုကြွားရလမ်းတို့တတိတော်ဘုရားကမင်းရှိပါဦးမေးလိုက်ပြေးလိုက်မတရားလမ်းကိုလည်းတတိတော်များအမင်းရှိပါဦးလို့ပြောတဲ့ခါကျတော့မတရားလမ်းကြီးကလည်းအမတဂါမိမဲ့ကောပဲအမတဂါမိမဲ့ကောဆိုတာမတရားကိုရောက်သွားတဲ့လမ်းဘုရားလေးဘုံတို့ပြောတဲ့ခါကျတော့အရမေဝအရှင်ကြီးကောမဲ့ကောမဲ့ခင်ရှိပါဘူးဒါဖြင့်မဲ့ခင်ရှိပါကမတရားသွားတဲ့လမ်းနိဗ္ဗာန်အမတဆိုတာကနိဗ္ဗာန်ဒါရင်ဘုန်းကြီးတွေဓမ္မတွေမတရားလည်းရှိမတရားသွားတဲ့လမ်းလည်းရှိတယ်။မှန်ပါ။သဘောကျလား။ကျပါ။မတရားရှိပါ။မတရားသွားတဲ့လမ်းရှိပါ။ဟောတာဖြင့်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်အဲဒီကံတော်ကြီးကဖြင့်နေလမ်းညလမ်းမသိဘူး။သူဖောက်ပြန်လို့ရှိရင်ဖြင့်အဲကောင်းတဲ့ရောက်ပါပဲလို့တို့ကဓမ္မတွေတွေ့လို့ဖြစ်ပြီးကြတာနေချရတယ်။မှန်ပါ။ဒါပဲလို့ကြောင့်လည်းမေးလို့ရှိလို့ရှိရင်ဖြင့်အဲသေရတပါနာလို့သေရတကြီးပါပြီးကြလာနေတဲ့တွေ့သေမာကိုစဉ်းစားနေကြရတယ်ဆိုလို့ရှိရင်တော့မလွယ်ဘူးပေါ့မလွယ်ပါဘူးအဲ့ဒါဉာဏ်နဲ့ဒီဆရာဆရာဓမ္မတွေကစဉ်းစားတော့မှဟောခရကကိုယ်တော်ကဟောကြတာမတရားလည်းရှိတယ်မတရားသွားလမ်းလည်းရှိတယ်လို့ဒကာဓမ္မတွေမှတ်မမမတရားရှိပါမတရားသွားတယ်လားရှိပါကောင်းပြီဒါဖြင့်မတရားလည်းရှိတယ်မတရားသွားတယ်လမ်းလည်းရှိတယ်ဆိုတဲ့ဖြင့်တို့မာတဲ့ပူဇော်မလို့ပါမမပူဇော်မလို့ပါဘုရားဓမ္မကဘာမှမကြံ့ကြပါနဲ့ဒီလမ်းပေါ်ရောက်ပြတ်ဖို့ရအရေးဟာကိုပြုစိတ်ကိုအရေးပဲလို့မှတ်ထားကြလို့ရှင်းရှင်းဒါဘာမှပူဇော်မရှိတော့ဘူးဒီလမ်းမရောက်သေးလို့ရှင်မြင်ရအောင်တက်ဖို့ရစွတ်တို့အရေးပေါ့ဗျာမှန်ပါဒီလမ်းမရောက်ပြီလို့ရှင်လည်းဒီလမ်းကလျှောက်တာသွားပါကိုရတဲ့မောင်နိုင်တို့ကိုမြင့်တို့မတရားအမတဆိုတဲ့နေရာဌာနရောက်ပါလေမှတ်ထားမှန်ပါတော့နေကြရင်မတရားလည်းသိပြီမတရားသွားတဲ့လမ်းလည်းသိတယ်တရားဓမ္မတွေဒီဒါဘုန်းကြီးကံတူညာတူရှိလို့ဒီဘုရားမှာသိကြရတယ်လို့မှတ်ထားတယ်။မှန်ပါ။တသံရာလုံးမှာမသေးရတယ်မသေးဘူး။မသေးရလို့သွားတဲ့လမ်းလေပြောပေးမယ်လူသုံးမပေးမယ်လူမရှိတော့ကိုကိုယ်တိုင်းလည်းမသွားကြမလာတာဖြစ်ပြီးခါလာနေတော့ကြ။ဘာလဲလူလူဘာလဲတန်တန်။အဲနောက်ဘုရားလူချမ်းသာဖြစ်ရပါလို့ဤဆိုတော့သေရစုကောင်းလိုက်ပြန်။မှန်ပါနတ်သမားတွေရပါလေဆိုပြန်တရားသုံးလိုက်အဲဓမ္မပဲဖြစ်ရတာကတော်သေးဓမ္မရဲ့ဆိုပြန်တော့
တရားသိကောင်းဘောတတံတရားလုံးဝပြန်မသေးရလည်းမတွေ့ခဲ့မသေးရတော့တဲ့လမ်းလည်းမတွေ့ခဲ့ဘယ်နဲ့စိတ်တွေဒီသေးရကိုသာလည်းဥတ္တေပြိကာလတစ်လျှောက်တည်းလျှောက်ပြိကာလနေကြတော့မသေးရလားလည်းမတွေ့ခဲ့မသေးရလမ်းကိုလည်းမတွေ့ခဲ့တဲ့စိတ်တွေကဖြင့်တတံတရားလုံးจิตတို့ဟာနာအနာကြီးနာခဲ့တဲ့စိတ်တွေပဲဆိုလို့ရှိရင်ဒကာရမတို့သိချာချာမလွဲတော့မမမဘောပါကြပါပါဒါပေမဲ့ရင်းမြပါဆရာဘုန်းကြီးကဒကာရမတို့မသေးရလဲရှိတယ်အမတန်မတန်လို့ဆိုတော့အမတဆိုတာမသေးတာပဲတဲ့အမတကမင်းမဲ့ကောဆိုတာလည်းမက်ကင်ရှိပါပဲမသေးရသွားတဲ့လမ်းပဲဒီလိုကြည့်ဒီကရနေတော့ဩတော်သေးရဲ့တော်သေးရဲ့တော်သေးရဲ့ကလျာဏမိတ်္တဆိုတဲ့ဆရာတော်သမားကောင်းနဲ့တွေ့ပြီးကြလာနေတဲ့အတွက်မသေးရတဲ့ပြည်ရပြီမသေးရသွားတဲ့လမ်းလည်းပြည်ရပြီဆိုတော့အော်ကိုရှေ့ရတဲ့ပါရမီရဒီဘုရားပြည့်တဲ့အချိန်ရောက်လို့ဒါတွေ့တာပဲမှန်ပါရှေ့ရတဲ့ပါရမီပြည့်တဲ့အချိန်ရောက်တာနဲ့ဒါတွေ့တာပါနေရာကတွေ့ဟောနေလို့ကောင်းကောင်းရှင်းတတ်ပါရှင်းတတ်ပါဒါပဲနေရာဓမ္မတို့ရှိလိုက်ရှာခဲ့တာတွေကဖြင့်အလွဲနဲ့ချော်မှောင်းနဲ့ပါကြည့်ပဲဆိုရင်ကိုယ်ကမြတ်မှုလို့ရှိတယ်။မှန်ပါဘူး။ရှိကကမဆူထားပါနဲ့လို့နေရာဓမ္မတွေသတိပေးပါရဲ။အခုဇာတော်ဓမ္မတော့မကြုံခင်ကကိုယ်ကပဲအဲနေပါမြတ်မိဆက်ကြားဆိုပြီးဇေယျစကားဟာမထွက်ပဲကိုမနေရဲ့မမနိဗ္ဗာန်မြတ်မိစัจ जा ဆိုတာသိရစကားလို့မှတ်ပါမမနိဗ္ဗာန်မြတ်မိစัจ जा ဆိုသိရစကားသိရစကားတဲ့ဓမ္မကနိဗ္ဗာန်မြတ်မိစัจ जा ဆိုတဲ့ဥစ္စာဒီထက်ကျန်တဲ့ပုဂ္ဂိုလ်ဟူသည့်ဒီကားလို့ဆိုလို့ရှိရင်ဖြင့်သိသိချာချာဉာဏ်နဲ့သာကိုယ်ကတော့ငောင်းနေရဲ့ကိုမြင့်တဲ့တွေးကြည့်ကြမယ်ဩသိရတဲ့ဘုံကိုချက်လိုက်မမဒီပြန်ပါပါလေးပါပါသေရစီယုံဆိုတဲ့အိဗေပဲသတိပ္ပံမြတ်မိစัจ जा လူချမ်းသာနာချမ်းသာပြမစမ်းသာအချင်းချင်းခံစားပြီးဆိုတော့သူခံစားတာကဒီကဘုရင်ဖြင့်နိဗ္ဗာန်ချမ်းသာမပါပါဘူးပါပါဝေဒနာခံစားတာဒီကပါမှန်ပါဝေဒနာခံစားလို့ရှိရင်ဖြင့်အဲဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာနဲ့ဆိုတော့ဝေဒနာခံစားပြီးသူဆုံးဖြူတော့ဝိနေကန္တာကြီးသုတောင်းပိရိကာရသာသောတတ္တဝရေဒီကားလို့ပြန်ပြန်ဘယ်အချိန်မှဝေဒနာမပြင်းတော့ကြောင်းဝေဒနာနဲ့သိဖို့သုတောင်းပါမှန်သဘောကျလားကျပါဘူးဘယ်အချိန်မှဝေဒနာမပြင်းတော့ကြောင်းသူပါသုတောင်းပြီပါလားဝေဒနာနဲ့သိဖို့သုတောင်းတယ်အဲ့ဒါလူချမ်းသာဆိုရယ်ဝေဒနာကိုသုတောင်းမှန်ပါနတ်ချမ်းသာဆိုတာဝေဒနာသုတောင်းယမချမ်းသာဝေဒနာသုတောင်းဒါပြန်ဒီဝေဒနာတွေနဲ့သိရပါလိမ့်မယ်။ဒကာရမတို့ဒီဝေဒနာတွေနဲ့သိရပါလိမ့်ပြီဆိုတဲ့အဓိပ္ပာယ်မရဘူး။မရပါဘူး။အဲ့ဒါသတိကြောင့်ဒကာရမတွေဒီဝေဒနာဆိုတာဒီကားလို့ဆိုလို့ရှိရင်ဒုက္ခဝေဒနာလည်းတတ်တတ်တယ်ဝေဒနာပဲဒုက္ခဝေဒနာလည်းတတ်တတ်တယ်ဝေဒနာပဲဥပ္ပခဝေဒနာလည်းတတ်တတ်တယ်ဝေဒနာပဲဝေဒနာဆိုလို့ရှိရင်ခန္ဓာတတ်တတ်တယ်ဝေဒနာကြီးဖြစ်ပြီးကြလားနေတာကိုဒဂရမတွေလည်းမသိတော့နိဗ္ဗာန်မြင်ပြီးစัจ जा လူချမ်းသာနတ်ချမ်းသာဇမချမ်းသာသုတိဝေဒနာတွေသူတောင်းလိုက်ကြတယ်သူချမ်းသာမပြောနဲ့တာသေမင်းကြီးတောင်းလိုက်ကြပဲမှန်ပါဗာမြတ်တောင်းလိုက်ကြသေမင်းကြီးတောင်းပါသေမင်းကြီးတောင်းလိုက်ကြပဲဆိုတာဒဂရမတို့မြင်းစံနေဖို့လိုသေးလားလိုပါဘူးဒါကြောင့်ဒဂရမတို့ဘာမပြည့်လို့ဒီမင်းသူတောင်းပြပါလိမ့်မလုံးတော့မေးတဲ့အခါကြလို့ရှင်ဖြင့်ဆရာဝန်တော်ကမကြုံတော့မသေးရကိုလည်းဟောပြမယ်ဆရာကမတွေ့မှန်ပါမသေးရလမ်းပြပြမယ်ဆရာလည်းမတွေ့မှန်ပါသဘောကျပြပါမသေးရကိုလည်းဟောပြမယ်ဆရာလည်းမတွေ့ဘူးမသေးရလမ်းပြပြမယ်ဆရာမတွေ့ဘူးမတွေ့တာနဲ့ပဲခွန်ကြီးတို့ဓမ္မတွေနိဗ္ဗာန်မြတ်မိစัจ जा မဲ့လူချမ်းသာတဲ့ချမ်းသာဇမားချမ်းသာဆိုတဲ့ဝေဒနာတွေကိုဘဝတို့တောင်းယူကြတယ်ကြားဘူးပါလေမှန်ပါပါသတိဝေဒနာရဲ့ပါရိတ်သတ်ကလေးမေးလို့ရှိရင်မနစ်ပြေပါဘူးဝေဒနာဒီကားလို့ရှိရင်ပတ်တတ်ပြီလို့ပတ်တယ်ဝေဒနာပါရိတ်သတ်ပါတတ်တယ်သူတတ်တဲ့ဝေဒနာကိုဝေဒနာကတတ်တာလားတဲ့
အသက်ခံနေတဲ့ပုဂ္ဂိုလ်ကဝေဒနာကိုအယယီကလားလို့တစ်ခါမေးလိုက်ပြန်တော့လည်းဘယ်နဲ့ဖြေကြ။အသက်ခံနေတဲ့သူကဝေဒနာကိုဩမသိလိုက်တဲ့ဖြစ်တွေကြီးကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့လွန်ကုန်ပြီလို့ဆိုရတော့အမှန်ပါဝေဒနာကိုဒကာဓမ္မတွေစဉ်းစားကြည့်ဝေဒနာတွေကားလို့ဆိုရင်ဘာသစ္စာဖွဲ့ကြမလဲ။ဘာပါလဲ။ဒါဖြင့်ဒုက္ခကသိရနာတော်ဒုက္ခကဒုက္ခသစ္စာဝါဝေဒနာဒုက္ခဆိုသုဒ္ဓနာတော့ညာတံမဖြစ်အမြဲနှိမ့်သက်တတ်သောတရားတွေဒီကောင်းလို့ဆရာကဟောမှာ။ဟောတာပါ။အင်းဝေဒနာဆိုတာဒီဒုက္ခသစ္စာ။ဒုက္ခသစ္စာဆိုတာသိရပုဂ္ဂိုလ်ကိုညာတံမဖြစ်အမြဲနှိမ့်သက်တယ်။မှန်ပါဗျ။သဘောပါလေ။ပါပါ။အင်းသိရပုဂ္ဂိုလ်ဘာလို့ပါလဲ။ညာတံမဖြစ်အမြဲနှိမ့်သက်ပါ။ဒါဒကာဓမ္မတွေလူနှိမ့်ပါမြတ်မိတ်ဆရာကြီးချမ်းသာနိုင်ချမ်းသာယမချမ်းသာဆိုတာဝေဒနာခန္ဓာပဲမဟုတ်လားဗျာ။သစ္စာပဲရှိ။ဒုက္ခသစ္စာဖြင့်ဘာလို့မလဲလို့မေးလို့ရှိရင်ဒုက္ခကသိရဏတော်လို့ဘုရားကတခါဟောလိုက်တယ်။ဒုက္ခကဝေဒနာဆိုတဲ့ဒုက္ခသစ္စာဤသိရဏတော်ဘတ်တော်ကိုညှားကြမဖြစ်အမြဲနှိမ့်ဖြစ်တတ်သောသဘောတူကြီးကောင်း။ဒါကောင်းရဲ့ဘေး။ကောင်းပါဘူး။ဓမ္မတွေဒီလောက်တောင်တော့မရောင်ရပါနဲ့ဆိုတာဥစ္စာကိုလေပြင်ပေးမယ်လို့မရှိကြကိုကရောင်ပေးမှာပဲအခုတွေကြကြဒီနေ့ကွက်ရှိအောင်ဓမ္မတွေနားရမှုရှိအောင်တွေကြကြရှင်းပြီးဒီကရလာရမှာနိဗ္ဗာန်မြတ်မြတ်ဆက်ချမ်းပါဒုက္ခသစ္စာပင်လေဝေပြီးကလာသိပွဲမျိုးမျိုးနဲ့ဂျုံရပါလို့ဤဆိုတဲ့ဥစ္စာပါသွားပါမပါစဉ်းစားကြပါပါပါသာဘာမသိတာတော့ဆိုတော့ခဏကအမတ္တဆိုတော့နိရောဓသစ္စာလည်းမသိဘူးအမတ္တကဘာသစ္စာနိရောဓသစ္စာအမတ္တကမိမဲ့ကောတဲ့ဒကာဓမ္မတို့နိဗ္ဗာန်သွားတဲ့လမ်းဆိုတဲ့မဂ်ဖြစ်တာမဂ်ကသစ္စာလေသိသေးရဲ့မသိပါဘူးမတရားနိဗ္ဗာန်ရောမသိပါဘူးဒါရင်နိရောဓသစ္စာလည်းမသိဘူးပေါ့မဂ်ကသစ္စာရောမသိပါဘူးဩကဖြင့်ဒကာဓမ္မတို့ဖြစ်တဲ့ဒုက္ခသစ္စာတောင်မှလည်းဒုက္ခသစ္စာမသိနိရောဓသစ္စာလည်းမသိမဂ္ဂသစ္စာလည်းမသိဆိုတော့တဏှာနဲ့သူတောင်းဒုက္ခဝေဒနာရာသိလိုက်ဒုက္ခဝေဒနာတက်လို့ဒီပဲမရဘူးလားရပါပါဉာဏ်နဲ့စဉ်းစားပါဉာဏ်နဲ့စဉ်းစားပါဒကာဓမ္မတို့သိသိကြကြတွေးကြည့်တော့ဩအယုဆိုကြည့်တန်တယ်ထဲမှာဖြင့်တို့ဟာဖြင့်မသိမလိမ္မာမှုမှာဖြင့်တကယ်ဆုံးတော့ကဆိုတဲ့အတိတ်ကအသေးချာရှင်းမရှင်းရဘူးလားအာဒီသူကလည်းဓမ္မတို့ဆရာတော်ဓမ္မတော်နဲ့မတွေ့ဘူးဆိုမှဖြင့်အစိုးမှာဖြင့်တန်းကုန်တော့တာပဲဆိုတာဖြင့်ဉာဏ်ပြမရှိအောင်ပဲမှန်နေတော့တယ်ဆိုတာဖြင့်ဉာဏ်လည်းလွဲုံပဲရှိကြတော့မယ်မှန်ပါပါအဲ့ဒီဒီကိစ္စကဘာမသိဘူးကွာမှန်ပါနိရောဓသစ္စာရဲ့အတ္တကသစ္စာဟောဒီဒီကိစ္စနိရောဓသစ္စာကမသိရမလားကွာမှန်ပါမတလို့ခင်ဗျားဟောတာဘယ်လိုဖြစ်သွားကမသိရသွားတယ်လားလို့ခင်ဗျားကဟောမှာဘူးလားဟောတာပါအဲ့ဒါကြီးဟောတာကတန်းနဲ့နိဗ္ဗာန်မြတ်မီစัจ Java လူချမ်းသာနဲ့ချမ်းသာဇမားချမ်းသာအချင်းချင်းခံစားရဆိုတော့ခံစားဆိုတော့ဝေဒနာဝစီတော့မှန်ပါသဘောကြ။ဝေဒနာဘာသစ္စာဖွက်ကြ။ဒုက္ခသစ္စာ။ဒုက္ခသစ္စာဖြင့်ဒကာဓမ္မတို့သိရပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တော့မယ်ဆိုတာမသိရ။သိရပါဘူး။ဒါဖြင့်နိဗ္ဗာန်မြတ်မြတ်စัจ Java အဘာဝံဒုက္ခရောက်ဒီဒီကလာအဘာဝံမဲ့ဗျာဒီလိုသိရပါလို့ဤ။မှန်ပါဘူး။သိချာရောက်ပါ။သိပါပါ။နာလိုက်တဲ့ဖြစ်ခြင်းဒကာဓမ္မတို့ဘုရားနာဝင်ပြီသိပါတယ်ဒါတော့ခင်ဗျားတို့ဒီကတည်းကသိနေတာဟာမသိလို့သိနေတာကိုလို့ဆိုလိုက်မဆိုလိုက်ဆိုရတယ်အဲ့ဒါခင်ဗျားတို့ဘယ်နဲ့ဖြစ်နေတုံးလို့မေးလိုက်ခါကြတော့ဘုဂောတကရနဲ့တူးနေပြီဂောတကကြီးကားလို့ဆိုလို့ရှိရင်သူအသေးကမွေးစားနောက်တစ်ပြေးမှသူရင်သွေးသားလိုက်ကြရရတဲ့ခါဂောတကတတ်အမြဲမဲ့သတ်လို့မရရနဲ့သူတမေကျန်တဲ့ရှိကိုဘောဓကလာလို့ရှင်တပ်ပါဆိုတဲ့စာလေးသူ့ပဲပေးခိုင်းနေမှန်ပါအဲ့ဒီစာလေးကိုပဲတရားတသိသူကတွားပြီးကာလသူ့တပ်ဖို့စာကိုပဲသူ့တွားပေးလိုက်ဆိုတော့
မိတ်ဆွေတစ်ထည်သမီးကဩမသိချာမသိချာဘူးဆိုပြီးကြတာဒီစားပြောမြန်ပြန်ရေးတော့မှာပဲသူချမ်းသာတွင်ရရွတ်ရခင်ဗျားတို့ဒီဘောဓကစာထုတ်သွားသလိုထုတ်သွားတယ်ကိုယ်တတ်ဖို့စာကိုကိုယ်ကလက်ဆောင်ဖြစ်နေပေးခိုင်းလိုက်ကိုသွားပေးတော့ဒီစားရတယ်ဘိုးကကသမုဒ္ဒရာမရှိမယ်ဆိုရင်ဒီကောင်ပြေဖို့ပဲသဘောကျအဲ့ဒါခင်ဗျားတို့နိဗ္ဗာန်မြတ်ပြီဆက်ကြလူကျမ်းမှန်နဲ့ကျမ်းပါအရင်းခံစားပြီးဒီကတည်းကဖြဲ့ပြီးတောင်းတဲ့အတိတ်ပဲဒီဘောဓကရောက်ရင်သဘပါဆိုတဲ့စာလေးကိုခင်ဗျားတို့ကဆက်ချဲချဲယူသွားတယ်တူလိုက်တဲ့ရှင်ကသဘောပါလားအယူသောပြောတာတော့ပါဘူးဖြစ်တွေ့တူနေတာပြောတာပါဖြစ်ပုံကလည်းနေတယ်သဘောပါကြအမလေးဒကာရမတို့တော်တော်ရေးကြည့်ပါလားကြည့်ပါအောင်ငယ်ရေးကြည့်ဘုံသိပြီလားသိပါလားဘုံမြင်တယ်ရောသိပါလားအားလုံးကဓမ္မရေးကြည့်စမ်းတတိယတော့ဗျာဘယ်လိုကြောင့်တောင်းပြပါလိမ့်မရုံးဆိုတာလဲစဉ်းစားမိကြရဲ့စဉ်းစားမိနိဗ္ဗာန်မရောက်ပါနဲ့မရောက်တော့လည်းမရောက်သေးဘူးမရောက်သေးလို့ရှိရင်ကြမ်းဆင်းရဲနေမှာသို့သော်တော့ဆင်းရဲရောပြန်ထွက်လိုက်မှန်ပါလားကြားပါလားဆင်းရဲရောဆင်းရဲမှာသို့ရတယ်ဘာလို့လိုက်တယ်ဆင်းရဲရောအမလေးဒကာရမလေးနိဗ္ဗာန်ရာကြီးလားလို့ဆိုလို့ရှိရင်ခင်ဗျားတို့တောင်းခံရတော့မယ်။မှန်ပါပါ။နိဗ္ဗာန်ရဲ့လုံးမိပါသလားလို့မေးလို့ရှိရင်လည်းမသိလို့လုံးမိပါတယ်ခင်ဗျာ။မှန်ပါပါ။ဒါလည်းမသိဘူး။မသိလို့လုံးပါတယ်ဆိုတော့ခဏကဘောဓကစာလေးပစိုးစုံထုတ်ပြီးကြတာဟိုတော့ပြေးတယ်နဲ့ကြည့်ကြမကြည့်ကြ။မှန်ပါပါ။သဘောပါကြ။အဲ့တော့ဘောဓကရဲ့ဇာမကလို့အာခင်ဗျားတို့ကသစ္စာမသိလို့နာသဘောကျဘောဓကရံကြတော့အာရမမရတဲ့ဆံသီးတော့နားရတယ်မပြုပါဘူးအာရမနားလားသူရဲလားဘောပေါ်လားပေါ်ပါပါအာရမရရမရေဘောပြတ်ကြတယ်ဓမ္မကျလို့ဆိုလို့ရှိရင်ပြန်ခင်ဗျားတို့အဲမရစမပတ်သေးဘူးဆိုတဲ့အဓိပ္ပာယ်လေးကိုမိမိပါဝင်သွားတယ်ဆိုရဲမဆိုရဲသင်ကြက်ပြတော့မှလားကိုဝါလောကကြီးမရှိတာလည်းမသိတာဆက်ဆိုတာမပေါ်သေးဘူးလားဓမ္မတွေဘုရင်တွေဘုရင်ဆက်ပါလို့ရှိတာလည်းရှိတာလည်းရှင်းမလားရှင်းပါနိဗ္ဗာန်မြတ်မိစ္ဆာကြားဆိုတာမောင်းနိုင်ဝေဒနာစုကောင်းတာကိုငါပြောတယ်မှန်ပါဘူးလူချမ်းသာဆိုတော့ချမ်းသာဆိုတာဒုက္ခဝေဒနာမဟုတ်လားမှန်ပါဘူးငါချမ်းသာဆိုတော့အဲဒုက္ခဝေဒနာကိုပြမချမ်းသာဆိုတော့ဒုက္ခဝေဒနာပါလို့ရှင်ဝေဒနာခန္ဓာပဲဒုက္ခဝေဒနာလည်းလာဘာမှဥပ္ပဇာဝေဒနာရောလာမှာလာမှာပြည့်တော့ဝေဒနာသုံးပါးသူတည်းပြောင်းများဟုတ်ကြတယ်ဟုတ်ပါပါသဘောကျသာဒါနဲ့မိဘမမိစက်ကြမှာဒီဝေဒနာတွေကတတ်ကျင်တယ်လို့သတ်ပြီးကြလားဒုတိယတွေဆရာအဖန်မှန်ဒီဘဝင်ရပါလို့ဤဆိုတော့အချိန်ချင်းဖြစ်ရပါလို့ဤနဲ့အဖန်မှန်ဒီဘဝင်ရပါလို့ဤဆိုတာနဲ့သူချတဲ့သာဒါနဲ့ခင်ဗျားတို့ကလုံးလုံးဆိုးနေပြီလို့အပြစ်တင်လို့ရှိရင်လေဩတပည့်တွေကမသိကြရတယ်ဗျာလွန်နေပါတော့လားမှန်ပါဘုပ္ပောဆိုရဲမဆိုရဲဘာမသိကြရုံလို့လက်သေးရှာပြန်ဟောဒီအမတ္တမသိနိရရသစ္စာမသိရနိဗ္ဗာန်ရဲ့ဈာမကသစ္စာမသိဟောဒီသစ္စာတစ်ပါးကွဲနေဒီသစ္စာတစ်ပါးသိချင်ကြွယ်ပါလေဃာမတ်သဘောပါရဲ့ပါပါတကယ်ဆိုးရနေပါလားဆိုးပါပါအဲဃာမတ်လေဒါဖြင့်ဘုန်းကြီးများကပြောဆိုပြီးဒီကရာနေတဲ့ဥစ္စာကိုကငြင်းကြလားမရှိဘူးမှားလိုက်ကြတယ်လွန်လို့ပါပါကိုပားချက်ကြည့်ရယ်ပန်းလိုက်ကြတယ်ပြောကြရမရှိဘူးပါပါဒီလိုပဲရောက်နေတယ်ရောက်ပါပါဒါရင်ကဘာမသိတာတုံးဆိုတော့ဆိုးရသစ္စာဆိုးရလားဝိရဒသစ္စာနှခုမသိဘူးမှန်ပါဘူးဒီဘက်ကဘာသစ္စာပါလဲပြောရပါဘူးဒီဘက်ကဘာသစ္စာအဲ့ဒါမသိဘူးမသိတော့သူစီတခါဒုက္ခသစ္စာသူသိပါကြလားဆိုတော့ဒုက္ခသစ္စာမသိတော့ဝေဒနာတွေတောင်းနေတယ်မှန်ပါဘူးဒုက္ခသစ္စာမသိတော့ဘာတွေတောင်းနေဝေဒနာတွေတောင်းနေတဲ့ဝေဒနာတွေတောင်းတော့ဝေဒနာတွေတောင်းတော့ဝေဒနာသာသာသာမောင်းတောင်းတာဘယ်သူဆုံးလို့မေးကြတော့တဏှာတောင်းတာကသမာဓိရတာကသူကသမာဓိသူကရပြာတောင်းတာကသမာဓိရတာကသူကရပြာအဲသမုဒိယသစ္စာနဲ့ဒုက္ခသစ္စာပြန်ရသမုဒိယသစ္စာနဲ့တောင်းဒုက္ခသစ္စာပြီးတော့သူကရပြာမရဘူးရပါ
ဘောဆိုးဖို့ပေါ့ဟုတ်ပါဘူးအဲသစ္စာလေးပါးမှာ၄ပါးကလုံးသတိကိုမှန်ပါဘူးဘယ်နဲ့လဲမကြာရမှာသစ္စာလေးပါးကိုသတိတင်းနာကျဲဆိုးတာလားဟုတ်ပါဘူးမဆိုးရဘူးလားဟုတ်ပါဘူးအဲဒါကုလို့နဲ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 ့ဆိုးလို့ထွန်းနဲ့နဲ့ဒီလိုပါရိတော်ကြီးတွေကိုတဲ့ခင်ဗျားတို့ကျမ်းမာကမကျုံပြီဆုံးမဖြစ်ပြောမှလူကမရှိဆုံးမလူကမရှိတော့ကိုင်းတော့မင်းပါတယ်ဒီလိုတောင်းတာပဲတို့လည်းဒီလိုတောင်းပါပဲတို့မင်းပါတယ်ဒေဝီတို့လည်းဒီလိုတရားဒီလိုပဲတည်ဖို့ပဲဆိုတာနဲ့လေဒကာဓမ္မတို့သစင်ကြစကားမှလမ်းဆုံးသွားဘူးဆုံးသွားပါသစင်ကြဆိုတာဒကာရဲ့အဆက်ဆက်လာခဲ့စကားကိုပြောဗျာအပန်နဲ့ကြပါရဲ့လားကြပါပါတဲ့နာရဲ့ဆိုးပါတာဆိုးပါတိုင်းတာလေးနဲ့ဒကာဓမ္မတို့ကြွကြပါစို့တဲ့အမတ္တကိုအမတ္တဆိုတာမတရားနိဗ္ဗာန်အမတ္တဂ ामी မကောဆိုတာမဂ္ဂသစ္စာမဂ္ဂင်၈ပါးသဘောကျလားကျပါဘယ်လမ်းကတွားရမှာလို့လို့မင်းမင်းနဲ့မဂ္ဂင်၈ပါးလို့လို့လို့ရှင်ဒါလမ်းသွားနေတာတော့မှတ်ပြီတော့မကင်ရှိပါလို့လို့လို့ချင်းလမ်းသွားနေပါဘယ်ငါသွားနေပါလဲမလို့မသေးရလားမသေးရမှန်ဒီနေကသွားနေတယ်ဆိုတာဖြင့်လေးလေးနဲ့နဲ့ပဲမှတ်ပါတော့သဘောကျလားဒိုင်းကဖြင့်ဒီလိုပြောကြတယ်ဖြင့်ဗျာမကင်ရှိပါလမ်းလက်ပြီးပါမကင်ရှိပါဝန်းတဲ့ရောက်တပည့်တွေဘာလို့ရောက်မှာလို့ပြတဲ့ဒီတိုင်းမဲ့ရင်ဒီဘက်ကမရပါလို့ဆိုလို့လေဝန်းနဲ့သူကရောက်လာတာဘုခုမှန်ပါရောက်ပါမရောက်ပါမရပါလို့ဖွေရပါလို့ဆိုလို့လေသူကရက်တဲ့တရားမျိုးလားဖွေရပါဘူးဒါပြန်လေပွားများမှရောက်မဲ့တရားပေါ့ဗျာမှန်ပါဒါနဲ့ဆိုကြပွားများမှရောက်မဲ့တရားပွားများမှရောက်မဲ့တရားဆိုတာသိကြရပါဘူးဘာလို့ပွားများမှတော့လို့မေးဖို့မလိုဘူးလားမလိုပါဘူးအဲ့တော့ကွာတဲ့ပွားများမယ်တရားဘာပွားများမှာတော့လို့မေးတဲ့ခါကျလို့ချင်းဖြင့်တဲ့ဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့ပွားများမှန်ပါပါဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့ပွားများဒါတိုင်းဒါဓမ္မကိုပြောလာပါပြီဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့ပွားများအဲဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့ပွားများလိုက်တော့ကိုမဂ္ဂသစ္စာဤသို့တရားကဝန်းတဲ့ကဒုက္ခသစ္စာကပြမက်ကပဲထားလိုက်ပါတော့အဲပြမက်ကဒုက္ခသစ္စာကိုဝိနည်းကမက်ကသစ္စာနဲ့ပွားများလိုက်ပြီးရှင်မဖြစ်အဲအမတဂါမိမက်ကိုဆိုရဲမက်ကင်ကဝိနည်းရောက်မှာမရောက်ပါဘူးအဲဝိနည်းရောက်လာတဲ့အခါကျတော့လမ်းမတော်ဘောရောက်ပါလို့ယောဂီပုဂ္ဂိုလ်တွေကမဆိုးနိုင်ရဘူးမဆိုးနိုင်ပါဘူးဒါဖြင့်ဒီဥစ္စာဒီကံကလည်းဧကရဏောယံပိတ်ခွေမက်ကိုဘိက္ခုရံနဲ့ရမက်တော်ကြီးမိက္ခံနာမတော်ကြီးဒီဧကယနာတစ်ဖြောင်းကြီးနဲ့တစ်ချောင်းကြီးနဲ့မတရားရောက်ဤလို့ဟောထားတော့ဩသူဝန်းတဲ့ရောက်စိတ်အေးရပါလို့မှတ်လားမှန်ပါသူဝန်းတဲ့ရောက်စိတ်အေးရပါမိက္ခံနာမတော်ကြီးရောက်သွားတဲ့စေရပြီတဲ့နိဗ္ဗာန်မှာတပါးသူကလည်းဘယ်မှကိုယ်တော့ထောက်နေတဲ့သဘောတတ္တိမရှိပါဘူးမှန်ပါဗျာ။သဘောကျလား။ကိုယ်တောင်ထောင်းနေတဲ့ဘောတည်းမရှိပါဘူး။မရှိပါဘူးဆိုတဲ့ဖြင့်ဒကာဓမ္မတို့ဒီလောကလုပ်ဖို့ပဲဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့ပွားများတဲ့လို့လောကလည်းမရှိပါဘူး။သဘောကျလား။ကောင်းပြီ။ဒါဖြင့်ဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့ပွားများမှသာဖြင့်ဒကာဓမ္မတို့ဒီကားလို့ချင်းမဂ္ဂသစ္စာဆိုတဲ့လမ်းမတော်ကြီးနိဗ္ဗာန်ရောက်ကြောင်းတရားကောင်းဆိုတဲ့မဂ္ဂင်ဖြစ်ပါဝန်ရပါဧကံရောက်တော့မယ်ဆိုတာသိတော့မှသူရောက်လို့ရှိရင်နိဗ္ဗာန်ရောက်ရပါလိမ့်သူမတောင်းနဲ့ဒါရေဒီဓမ္မဆိုတဲ့ရင်သူကဆောင်ဖို့ပြီးဒီကရာသူလမ်းပေါ်ကြံ့နေလို့ရှိရင်ဒီလမ်းကပဲတခါတဲ့နိဗ္ဗာန်ရောက်သွားတော့လေဆိုက်တော့လေဆိုတာဘဝတော့မောင်းနေလို့ကိုမြင့်တော့မှတ်ဖို့ပါပါသဘောကျလားကျပါဒါနဲ့ကသစ္စာပေါ်ဘာလို့ကြမလဲမေးလို့မလိုဘူးလားအဲဒုက္ခသစ္စာကိုဘုရားဒုက္ခသစ္စာကိုမနဲ့ဘွားရမဘွားရင်တော့မရမရနိုင်ဘူးဆိုတော့သိကြကြကောင်းပြီဒါဖြင့်ဒါကတန်ရုပ်ပါဠိတော့နော်အခုပြောတဲ့ဆရာကတန်ရုပ်ပါဠိတော့မှာလာတာတွေကိုရှင်းပြောနေပါဥဒ္ဒံပါဠိတော်ကဘယ်လိုလာတော့လို့မေးတဲ့အခါကျတော့
အဘိဓိကေနိဗ္ဗာန်အဘိဓိကေဒိဋ္ဌိယံတော့နိဗ္ဗာန်ကနိဗ္ဗာန်ဆိုတဲ့တရားကြီးအဋ္ဌိရှိနိဗ္ဗာန်ဆိုတဲ့တရားရှိနေတာပဲတရားဓမ္မမတရားနိဗ္ဗာန်ပါတဲ့ရှိပါဘူးအဲမတရားနိဗ္ဗာန်ရှိနေတဲ့ပုဂ္ဂိုလ်ဟာဒုက္ခသစ္စာကိုပွားများတော့ဘယ်လိုပွားများပါတော့လို့မေးလိုက်ရင်ဒုက္ခသစ္စာဆိုတာကွာတဲ့သိချမှောက်ပါဘူးဒုက္ခသစ္စာဆိုတာတရားဓမ္မကိုဇာတ္တူကြပါပဲတဲ့ဖြစ်ပြီးပြတ်တဲ့သဘောလေးရှိပါတယ်ဒုက္ခသစ္စာသဘောဟာပါပါလို့ဖြစ်ပြီးပြတ်တဲ့သဘောလေးဖြစ်ပြီးပြတ်တဲ့သဘောလေးရှိတယ်အဲဒီတော့ဖြစ်ပြီးပြတ်တဲ့သဘောလေးမင်းတို့ဒီကားလို့ရှင်ပွားများရမယ်သဘောကြပါပွားများဖြစ်ပြီးပြတ်တဲ့သဘောလေးကိုပွားများလို့ရှိရင်တဲ့ငါရှင်းပြမယ်တဲ့ဥဒ္ဓံပါဠိတော်ဘုရားကိုယ်တော်တိုင်းကဥဒ္ဓံပြုတော်မူနော်ငါတဲ့ဒီဖြစ်တဲ့ကံဒီဒီကာလနောက်ညာဟာတဲ့ဖွက်ဒီကာလနိဗ္ဗာန်ရောက်တယ်ဖြစ်တဲ့ကံဖွက်ပြီးနိဗ္ဗာန်ရောက်တယ်သူညာဘယညာဒီကားလို့ဆိုရင်ဘယ်ကဖွက်ပြီးနိဗ္ဗာန်ရောက်ဖြစ်တဲ့ကံဒီနေ့ဖြစ်တဲ့ကံဖွက်ပြီးတော့နိဗ္ဗာန်ရောက်သွားမှန်ပါသဘောကျလားအဲ့တော့ငါရင်မဟုတ်ပါဘူးကွာတဲ့ဥဒ္ဓမ္ပါဠိတော်မှာဘုရားဟောလိုက်တယ်ဘယ်မှာပါလို့ပြောနေတာဘုရားသူနောက်လည်းကုရိရှိစံနဲ့ဘုရားတသိန်းတွေအဲ့ဒီဇာတ္တဗုဒ္ဓဆိုတဲ့ဖြစ်တဲ့ကနေဒီကာလထွက်သွားကြတာရှိတယ်။မှန်ပါဘူး။တပည့်ကြာပါဘယ်ကနေထွက်ပြီးဒီကာလမတရားမမီနိဗ္ဗာန်ပြောကြပါလိမ့်။ဖြစ်တဲ့ကနေဟဲ့ဖြစ်တဲ့ကနေထွက်သွားကြတယ်လို့သိသိကြရဟုတ်တယ်။မှန်ပါဘူး။တပည့်ကြာပါ။အင်းဒါဖြင့်ငရဲဓမ္မကဖြစ်တဲ့တဏှိပိရိကာလဒီညာဖွဲ့ပါမှာမဲ့ရင်ဖြစ်ပါချက်ဖြစ်တဲ့နေရာမှာရင်ဒီညာနေသေးလို့ရှိရင်ဖြင့်ဝိပဿနာမဲ့လို့မှာဖြစ်တဲ့ကဖွဲ့သွားပါဗျာဒီညာဖြစ်တဲ့ဖြင့်မမြင်တော့ပါဘူးလို့ဆိုလို့ရှိရင်ဒီညာဖြစ်တဲ့ကဖွဲ့ဖွဲ့လို့ရှိရင်ဖြင့်ဒဂရမတို့အမတ္တဆိုတဲ့နေရာဌာနရောက်ပြီသဘောကျလားဖြစ်တဲ့နေရာမှာရင်မနေလေလေရှုရရှုပွားနေရသေးလို့ရှင်းဖြင့်တရားဓမ္မတို့မှလည်းမိတ်ကမပြည့်စုံသေးတဲ့တွေ့လမ်းငယ်လေးရောက်တာလမ်းမကြီးရောက်ကိုရလမ်းမှန်လေးတက်မယူမရှိသေးတဲ့လေရှင်းသက်ချက်ချာမှန်ပါလမ်းမကြီးရှစ်ပါးရှိတဲ့လမ်းမကြီးတက်ကိုရမရောက်သေးတဲ့နဲ့လမ်းမှန်လေးသာရောက်သေးတယ်သူမှတ်ပါမှန်ပါရှင်းပြမြင်နေတဲ့ပုဂ္ဂိုလ်များပဲရောက်တော့မှန်ပါလမ်းမြောင်လေးကဘယ်သွားတဲ့လမ်းမြောင်လေးပါလိမ့်မလဲလို့ဒကာဓမ္မတွေအမေးထုတ်ခဲ့ပြီးရှိတော့ဒီလမ်းမြောင်လေးကမညံ့ပါဘူးလမ်းမကြီးပေါ်ပို့တဲ့လမ်းမြောင်ငါးပါးရှိသေးတာကိုဗျာမကင်ငါးပါးကလမ်းမြောင်မကင်ရှိပြားဖြစ်ပါကလမ်းမကြီးတပည့်ကြမကင်ငါးပါးကမကင်ဖြစ်ပါကလမ်းမကြီးအဲလမ်းမြောင်လေးဖြစ်တဲ့ဖြစ်ပြက်ကိုဒဂါရမကကျူကြဒုက္ခဒုစ္စဖြစ်ပြက်ကိုပထမမဲ့ကင်၅ပါးနဲ့ရှုกว่าတော့သဘောကျလားမဲ့ကင်၅ပါးနဲ့ဖြစ်ပြက်ကိုရှုပြပါလေရှုပါများလားလို့ဒဂါရတိလမ်းမြောင်လေးဖောင်းအောင်လိုက်သွားပြီဒီမှာချင်းလမ်းမြောင်လေးဖောင်းအောင်လိုက်သွားပြီမဲ့ကင်၅ပါးနဲ့ဖြစ်ပြက်ကလေးရှုလို့ဖြစ်ပြက်ကလေးသုံးလာမြည်လာပြီဆိုလို့ချင်းဒဂါရဲဒဂါရမတို့မဲ့ကင်ဖြစ်ပါလမ်းမတော်ကိုရောက်ပါမရောက်ဘူးဘယ်လိုရောက်တဲ့ခါကျအဲ့ဒီလမ်းမတော်ပေါ်ရောက်တဲ့ခါကျတော့ဖြင့်ဒကာဓမ္မတွေကဘာမှမစဉ်းစားနဲ့တော့ဧကရဏယံဘိက္ခုမိုက်ခေါ်နဲ့တစ်ဖြောင်းနည်းနဲ့ပဲမတရားမှန်ပြီးနိဗ္ဗာန်ကိုဧကမြင်တော့သဘောကျဧကမြင်တော့တာပဲဆိုတာသဘောကျဒါဖြင့်ဒကာဓမ္မတွေနိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်များဘယ်ပါလိမ့်မယ်ဆိုမဲ့ရင်ဖြစ်ပါလမ်းကသွားမဂ္ဂင်ဖြစ်ပါလန်းကသွားတာသဘောကျပြီမဂ္ဂင်ဖြစ်ပါကလည်းယုံနဲ့ပြည့်တာမျိုးလား၅ပါးကဖြစ်ပါပြည့်ရတာလားဒါဖြင့်၅ပါးနဲ့ဖြစ်ဖြစ်ရှုပြီးကြမှာဖြစ်ပါကနိဗ္ဗာန်ဖြစ်ပါကမတရားကိုပို့တာပဲသဘောကျဒါဖြင့်ဝိပဿနာမပါဘဲနဲ့မမဆိုင်ဘူးသဘောကျဝိပဿနာမပါဘဲနဲ့
သိကြကြသိကြပါဝိပဿနာမပါပဲနဲ့မှန်ပါမဆက်နိုင်ဘူးဆိုတော့ကိုယ်ကကောင်းကောင်းကျင်နာကျင်နာပါဝိပဿနာမကမကမပါတော့ပါပါအဲဟုတ်ပြီအဲ့ဒီငါကကဖြစ်ပြက်ကိုကြောက်ကြနာနာမြင်ပြီဆိုလို့ရှိရင်ဖြစ်ပြက်ကိုသူညာစင်တိုင်းတက်ပြီးခါလောက်ပြေးပြေးပင်ငါပြေးမုတ်တာတွေကြောက်ဆက်လိုက်တာပါပါတက်လိုက်ပြီးဆုံးမပြင်းဒီဖြစ်ပြက်ကိုတခါလေဒဂရမတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်မလို့ရင်လွတ်ချင်တဲ့ဉာဏ်ရအောင်တက်လိုက်ဖြစ်တဲ့ကြီးနဲ့ဖြစ်တဲ့ခန္ဓာကြီးမှလွတ်ချင်ပါတယ်ဆိုလို့ရှိရင်ဒါဆိုသူလည်းလွတ်ပြီးဒီကလာမဲ့ကပေါ်မဲ့ကချပါပြည့်တာမှန်ပါသဘောကျလားသံဃာတို့ကကြာမတက်ချလိုက်ပေါ့ဗျာမှန်ပါအဲဒီလည်းတက်တော့မင်းမာဝါလူစေခြင်းကဘုရားရေအဲဖြစ်ပြက်ကထွက်သွားကြတယ်လို့မှတ်ပြီလို့မှန်ပါဖြစ်ပြကနေပြီးဒီကရထွက်သွားကြတဲ့ပုဂ္ဂိုလ်ကြီးပဲမှန်ပါမျက်မှောက်လည်းရှိရင်ဖြင့်တဲ့ဒဂရမတို့ဒီကံတော်ကြီးကဒီကုလုံးမှာဘယ်လိုပဲကြည့်ကြည့်ဥဒိယနဲ့ဝရပဲရှိမှန်ပါဒီကံတော်ပဲရှိမှန်းကြည့်ကြည့်ပါရှိဥဒိယနဲ့ဝရပဲရှိတယ်တဲ့အဲ့ဒီဥဒိယဝရကနေပြီးဒီကရဖြစ်မှုပြမှုကနေပြီးဒီကရငင်္ဂဝါလူသေးဒီမကဘုရားတွေကထွက်သွားကြတယ်တော်ကြရပါဘူး။အဲဖြစ်ပြမရှိခင်စီကိုကိုကထွက်သွားတယ်။အမှန်ပါ။ဒါဖြင့်ဖြစ်တဲ့ယုံမုံပြီးကြတာဖြစ်တဲ့ဒုက္ခမှန်ပြီးတဲ့ပုဂ္ဂိုလ်သားဖြင့်ဒဂရမတို့မတရားလမ်းတို့ရောက်နေတယ်။အမှန်ပါ။ဖြစ်တဲ့ဒုက္ခမှန်မသိတဲ့ပုဂ္ဂိုလ်များဟာမတရားလမ်းရောက်နေမှာအဲ့ဒါကြောင့်ဘုန်းကြီးဒဂရမတွေဩဆရာဘုန်းကြီးကလည်းဖြစ်ပြဥရိယပြာအလုံးရေးသီးပြောနေတဲ့ဥစ္စာဒီကဖြစ်စီရှင်တို့ပြောနေရတယ်။အမှန်ပါ။ဒါမှမတွေ့သေးလို့ရှင်လည်းဖြတ်ဖို့ရလမ်းကကိုကရှာကြည့်ပါ။တဘောပါကြ။အဲ့ဒါကြောင့်ဘုန်းကြီးကဓမ္မတွေဒီ။ဩဒီဖြစ်တဲ့ကံကြီးဆွဲရမှာပဲဆိုတာရှင်သဘောကျ။အမှန်ပါ။ကောင်းပြီဒါဖြင့်ဓမ္မတို့ဥပဒနာဉာဏ်နဲ့မဉဏ်ဒီကားလို့ဆိုလို့ရှင်ဖြင့်ဥပဒနာဉာဏ်ရှေ့ပြေးမရှိပဲနဲ့မဉဏ်မလာနိုင်ဘူး။အာဥပဒနာဉာဏ်ရှည်ပြေးမရှိပဲနဲ့မဉ္ဇဏ်မလာနိုင်ဘူးဆိုတော့မယုံရှုကြည်ကြဖြစ်တဲ့ဒီရှုပြီးဒီကာလကြီးဆက်ဆိုကိုယ်ကဖြစ်တဲ့ဒီကြောက်တာမှန်ပါကြောက်သွားလို့ရှိရင်ချက်ချင်းပဲမင်းဖြစ်တဲ့မရှိတော့ဘူးဒုက္ခတွေရှင်ဆုံးပြီဆိုတော့သူ့ဟာသူသိတာမှန်ပါမသိဘူးလားသိပါဘူးဒုက္ခဆုံးတယ်ဆိုတော့ဥပဒါလည်းဒုက္ခနာတာလည်းဒုက္ခသိတယ်လည်းဒုက္ခကြီးဒီမရှားကိုမတွေ့ရအာဩနာရဖြင့်ဥပုဒ္ဒမှုဒုက္ခတွေဖြင့်ဒုတိယဒုက္ခအကြီးဆုံးဒုက္ခပဲဆိုတာသိပြီးကာလသူရှိလို့ကိုသူရှိလို့နာသူရှိလို့သိဆိုတော့ဒုတိယဆုံးသွားတဲ့ပုဂ္ဂိုလ်ဩကမှာဒုက္ခဟူပြီးညူကြမှာမရှိတော့ပါလားလို့သူညာထဲမှာမထင်ဘူးထင်ပါဘူးဒါဖြင့်ဒုက္ခဟူပြီးညူကြမှာမရှိပါဘူးလို့သူ့အကူထင်ပြီးကာလတော့သူတန်တာမှာကိုငါကဒုက္ခပင်နေဝေးနေတာဒုက္ခကြာမတွေ့တယ်သူပြောတာမှန်ပါမဆင်းနိုင်ဘူးလားဆင်းနိုင်ပါဒါဖြင့်ဒုက္ခကြာမတွေ့တာဒုက္ခမရှိတာပဲမှန်ပါအဲဒါဒုက္ခမရှိတာနိဗ္ဗာန်မှန်ပါမဆင်းနိုင်ဘူးလားဆင်းနိုင်ပါဒုက္ခမရှိတာကိုပင်နေသိတာနဲ့ညာလို့ဆိုရင်တော့ဆင်းနိုင်ပါအဲ့ဒီတော့ဒုက္ခမရှိတာရပါတယ်မရှိပါအဲဒုက္ခအစင်မရှိတာရမညာအဲ့ဒါကြီးကမြင်နေတဲ့ဒုက္ခမရှိတာကနိဗ္ဗာန်ဒါအရင်မြင်ပြီးကြတာနေတာကမင်းညာဒါဖြင့်နိဗ္ဗာန်ဒီကိုယ်ရဲ့ရှိတဲ့တရားလားမရှိတဲ့တရားလားရှိတဲ့တရားဒါကြောင့်အတ္တိဘိက္ခုအဇတံအဘုဒံအာရတံအတ္တကတံသုပိကာလပူရံပါရမနိဗ္ဗာန်ဆိုတဲ့တရားကဘာလို့ဘယ်သူမှမလို့ပဲနဲ့ဘယ်သူမှမကြည့်ဘူးမင်းနဲ့အတ္တင်တဲ့တရားရှင်းတယ်လို့ရှိပါတယ်လို့ဒီလိုဆက်မှာမှန်ပါနိဗ္ဗာန်ကိုရဟမရီသူတို့ဆုံးသွားတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရှိကြောင်းကိုသိကြကြတွေ့ရတဲ့အခါကျမှနိဗ္ဗာန်ကဘာပစ္စည်းတုံးလို့မေးလို့ရှိရင်ဖြင့်နိဗ္ဗာန်ဒီဒဂရမရီသိကြကြမှတ်ပါအာရမဏဒိဋ္ဌိဖြစ်ပြီးနိဗ္ဗာန်ဒီဘာပစ္စည်းတဲ့အာရမဏဒိဋ္ဌိမထမကနိဗ္ဗာန်ဒီဘာပစ္စည်းတဲ့အာရမဏဒိဋ္ဌိအဲ့ဒါနိဗ္ဗာန်ကအာရမဏဒိဋ္ဌိဖြစ်ပြီးလို့ဆိုတဲ့ဖြင့်အာယုံနဲ့ဖြစ်တယ်။မောင်နေအဓိပ္ပာယ်ဖြစ်တယ်။မှန်ပါအာယုံဖြစ်ပါအဓိပ္ပာယ်ဖြစ်တယ်။အဲ့ဒါသူ့ကို
နိဗ္ဗာန်ဒီကားလို့ဆိုရင်အာရမဏိတိပစ္စည်းလို့သေဒီဆောရဒီကားကြောင့်များလို့ဆိုပြီးဒီကားလာထားတော့ကြောင့်သူဟာတဲ့ဘယ်လိုအာရမဏိတိပစ္စည်းဖြစ်ပါလဲလို့အတ္တနောအနဝေဇဓမေအတ္တနောမိမိတဏ္ဍာ၌အနဝေဇဓမေအပြစ်မရှိတဲ့မဲခင်ဖြစ်ပါတော့ကိုအနဝေဇဖြစ်တဲ့ကိလေသာနဲ့မယောမစက်တဲ့မဲခင်တွေကိုသူကနေသိတဲ့ကလားအာယုန်နဲ့ဖြစ်အဓိပတိလည်းဖြစ်နေကြီးကျိုးလိုက်ပါဘာသူကမဲခင်ဖြစ်ပါပေါ်မှာအာရမဏိဖြစ်နေအဓိပတိဖြစ်နေကြီးကျိုးလိုက်ပါဘာတပည့်ရအဲမဲ့ခင်ဖြစ်ပါပေါ်နေအာယုန်နဲ့ဖြစ်မှန်ပါအဓိပတိကဖြစ်ပါအဲဒါကြောင့်အာရမဏဓိပတိဖြစ်နေကျေးဇူးတူဘယ်လိုကျေးဇူးတူတော့ဆိုတော့ကိလေသာနဲ့နေတဲ့ပုဂ္ဂိုလ်ကြတော့သူကအာရမဏဓိပတိဖြစ်နေသူအာယုန်ကြီးမခံမှန်ပါတပည့်ရကိလေသာမပါတဲ့ပုဂ္ဂိုလ်ကြတော့အာယုန်ကြီးခံအာယုန်ကြီးခံတပည့်ရအာရမဏဓိပတိဆိုတဲ့ဥစ္စာကိလေသာကျင်းတဲ့တရားကိုတော့သူကလက်အတွေ့ခံမှန်ပါကိလေသာမကင်းတဲ့တရားသိပါပါဘာကြောင့်သနာ့ဆန္ဒရဲ့တောင်းတာမျိုးကြလို့ရှိရင်နိဗ္ဗာန်ကအတွေ့ကိုမခံဘူးလို့သိချာမှန်ပါတပည့်ရအတ္တမိအနောအနောကြရမေနာမိတိတိနာမံဆိုတဲ့အတိုင်းအတ္တမိမိမိနာအနောကြရမေအပြစ်မရှိတဲ့မဲ့ခင်တရားတို့ကနာမိတိညွတ်စေတတ်ဤတမာတို့ကြောင့်နိဗ္ဗာန်ကနိဗ္ဗာန်နဲ့နာမနာမိနိဗ္ဗာန်နံတရားกว่าအပြစ်မရှိတဲ့တရားတွေကသူကတခါတည်းသူ့ကိုမြုပ်စေပါလေကွာအပြစ်ရှိတဲ့တရားငါးပါးနဲ့မနာခြင်းနဲ့သူကအတွေ့ကိုမခံဘူးဒါကြောင့်လည်းဆိုရင်သိပါပါဘဝနဲ့ဆိုရင်သိပါပါဒါကြောင့်နိဗ္ဗာန်ကအာရမဏိတိပစ္စယတရားတာယအတ္တမိအနဝဇ္ဇာမိနာမိတ်တိနာမလို့ဒီကကြောဆရာများသမောတကရာဆရာများတို့ပြည့်ပြည့်ချာချာဆိုထားတယ်မှန်ပါအပြစ်မရှိတဲ့တရားဆိုလို့ရှိရင်သူအတွေ့ခံအပြစ်ရှိတဲ့ဒိဋ္ဌာမြေကြီးတွေတရားတွေနောက်ဆုံးသိမှန်ပါဘူးအဲဒါကြောင့်ခင်ဗျားတို့အတုတဲ့ခါကြရလို့ရှိရင်ပြင်းပြီးတော့ပြင်းဒီနေ့အဲဒုက္ခဆုံးတဲ့နိဗ္ဗာန်မရောက်ပါဘူးဗျာလို့ဆိုလို့ရှိရင်အပြစ်ရှိတဲ့တရားတွေမဟုတ်အပြစ်ကိုမခံသဘောပါကြတော့အပြစ်ရှိတဲ့တရားတွေမဟုတ်အဲလောဘရှုပ်နေလို့ဒေါသရှုပ်နေလို့အိတ်တရှုပ်နေလို့ဝိတ္တရှုပ်နေလို့ဆရာဘုက္ကမျိုးကြလာပြီးဆင်မပြန်ဒီနေ့ပြန်ဒုက္ခရှိရနိဗ္ဗာန်ကိုကျွေးကုန်မတွေ့နိုင်ဘူးလို့ကိုယ်ဝါရမောင်းနိုင်လို့ကိုမြင့်တို့ဆုံးပြေချာမှန်ပါဘာကြားသူအပြစ်မရှိတဲ့တရားမှနိဗ္ဗာန်ကအာရမဏဓိပ္ပိစ္ဆယတရားနိဗ္ဗာန်ကနိဗ္ဗာန်ကအာရမဏဓိပ္ပိစ္ဆယတရားအာရမဏဓိပ္ပိစ္ဆဖြစ်လေတော့ကြောင့်အတ္တမိမိမိ၌ဝါမိမိဒီကနဲ့အနာဝေဇဓမေအပြစ်မရှိတဲ့တရားတွေကိုသာတယ်ဝါကိလေသာမရောတဲ့တရားကနာမေးကြည့်ညွတ်စီနေတယ်တော်တော်ရေးကြည့်ပါလားဒီပါဒါပြန်လောဘတွေကမရဘူးချုပ်ပွေလိမ့်နေတဲ့နေ့ဆိုလို့ရှိရင်ဖြင့်တပည့်ရဲ့ဒုက္ခကြောက်တဲ့နေ့ကမရောက်ပါဘူးဆိုတာဩမရောက်တဲ့လက်မခံတဲ့တရားကိုဆိုတဲ့ဥစ္စာညစ်ကြည့်ရှိရင်လက်မခံဘူးဆိုတဲ့ဥစ္စာနိဗ္ဗာန်ကပြောတယ်ဘာကြောက်လဲ။အဲဒီတရားလေးကလုံးပါတရားဓမ္မတို့အလုံးလို့နေတဲ့ပုဂ္ဂိုလ်ကြောက်ပါပြန်မောင်းနေသိတာ။မှန်ပါဘူး။မရိကဘူး။သိတာပါ။ဒီနေ့ကျဒုက္ခထုတ်တဲ့ခြေတိတွေလို့ဆိုရင်မရောက်ပါဘူး။အင်းဘာလို့လဲမရောက်ပါလိမ့်မလို့ဆိုတာကိုမြင်တော့မောင်းနေလို့ကိုကတော့သိဘူးလား။သိပါပါ။ခဏကလောဘလည်းကမောဟပြီးတော့အပြည့်အနာဆာရှိတဲ့တရားကြီးပြောတော့သူကအညွတ်မခံ။မှန်ပါဘူး။ဟာဒါပြီးဥမတက်ရနဲ့မရဘူး။ဘာကြ။မဟုတ်လားဒီမတိုက်တာနဲ့လေ။မရနိုင်ဘူးတဲ့။အပြစ်မရှိတဲ့မောင်ရံပေါ်တဲ့နေကြလာတယ်ဆိုပြီးသူကလက်ခံ။မှန်ပါဘူး။ဘာကြ။အပြစ်ဘာမှစဉ်းလုံးကြောမရကိစ္စဆိုတာအကံကအတုကကံဖြစ်နေတော့အမနာဒကာဓမ္မတို့မမြူးယူတဲ့မခင်ဖြစ်ပြီးကာလနေတော့ဒါကြတော့ညွတ်ဟဲ့ညွတ်ဟဲ့လေနိဗ္ဗာန်ကအာရမဏဓိပ္ပိပစ္စည်းဖြစ်နေငါ့ရှိလို့ငါငါအာရုံပြုရငါအာရုံပြုရလို့သူကခေါ်နေမှန်ပါဗျာ။တပည့်ကြ။ဒါရဖြင့်နိဗ္ဗာန်ဒီတရားဓမ္မတို့ကိလေသာနဲ့နည်းနည်းမှမဆက်ဆက်ပါကလားဆိုတာပေါ်လာ။ပေါ်လာ။နိဗ္ဗာန်ဒီတရားဓမ္မတို့ကိလေသာနဲ့ဘာနဲ့လဲ။ကိလေသာနဲ့လည်းမဆက်ဆက်။မှန်ပါ။ဒါဖြင့်ဒီသင်္ကုံပြောပြရခြင်းလက်ခံ။မှန်ပါ။တပည့်ကြ။ကိလေသာပြောသေးခဲ့တော့ကျန်ပါပါအဲ့လက်မခံဘူးဆိုတော့သူကဘာကြောင့်လဲဆိုတော့အာရမဏဓိဋ္ဌိဖြစ်နေတယ်
အပြစ်မရှိတဲ့တရားဆိုရင်သူလက်ခံတယ်။မှန်ပါဗျာ။အပြစ်ရှိတဲ့တရားဆိုရင်မှန်ပါဗျာ။လက်မခံဘူးတဲ့တရားဓမ္မတို့ယနေ့ပါဖြစ်ပါလိမ့်မယ်လို့ကိုယ့်ကိုယ်ကိုသိမြင်မလဲနဲ့။မှန်ပါဗျာ။သဘောကျ?မှန်ပါဗျာ။အေးယနေ့တည်းတည်းရွှေ့ကြဗျာ။နာယီကိုအတော်ကြားရဗျာ။ခါရင်ရောက်နေကြနေရာများမရောက်ပါဘူးဗျာ။တဲ့နေနေဖြစ်တယ်မပြောတော့ပါဘူးလို့ဒီလိုစကားတွေမသုံးပါနဲ့တော့တပည့်ကြ။အင်းဒီလိုစကားတွေမသုံးကြနဲ့နော်။အခုသိကြရပါလား။ဟောအဖြစ်ရှိတဲ့တရားကိုနေကြနဲ့လက်မခံဘူး။မှန်ပါဗျာ။တပည့်ပါကြ။အဖြစ်ရှိတဲ့တရားတွေဝန်းထဲမှာရှိနေတဲ့နေကြကလက်မခံဘူး။အဖြစ်မရှိတဲ့တရားဆိုရင်လက်ခံပါဗျာ။ဒါရတာဖြင့်ဘောင်းကောင်းကောင်းပေါ့။ပေါ်ပါဗျာ။ပေါ်ကြလို့လား။ဒါကဘုရူဟောနေတာတော့လို့ကိုယ်ကမေးဖို့လုံးလားအလုံးလက်ရှိသမားတွေမှာဒီလိုဘယ်နဲ့ကြဒုက္ခကျုပ်တဲ့ပဲမကူမသမ်းပါလိမ့်မလုံးတော့မေးတဲ့အခါကျတော့အပြစ်ရှိတဲ့တရားတွေရှိနေလို့ဘုရားလက်ကမခံဘူးမှန်ပါဘုရားကြအပြစ်မရှိတဲ့တရားတွေရှင်ဖြင့်လက်ခံပါဘုရားနိဗ္ဗာန်ကအာရမဏတိပိပစ္စယတရားအတ္တိအနဝေကြရမေနာမေးပိပိနာမံကွာနိဗ္ဗာန်နိဗ္ဗာန်ကြီးအာရမဏဓိဋ္ဌိဖြစ်ရတရားအာယုန်နဲ့ဖြစ်အဓိပ္ပာယ်ဖြစ်နေသောကြောင့်အတ္တနိမိမိကိုမြတ်တဲ့ပုဂ္ဂိုလ်မြတ်တဲ့တရား၌အနဝေကရမအပြစ်ကိုမရှိမှလက်ခံအပြစ်ကိုမရှိတဲ့တရားကသူဘက်ကိုအဆက်ခံပါလားမှန်ပါအပြစ်ရှိတဲ့တရားတွေဆိုရင်အလျမခံဘူးဆိုတာသဘောကျကြပါဘာဖြစ်နေရဓမ္မတို့ဒီဇလုံးနဲ့ပဲခင်ဗျားတို့ဩဘာဖြစ်လို့ဒီနေ့ဘာဖြစ်ပါလဲမလို့ဆိုတာဖြေဆွတ်သွားပါပါသဘောကျကြလားဟုတ်ပါဘူးလောကီဇေဝနာကြောင့်မချုပ်ပါလဲမလို့ဆိုတာကသိကြလားသိကြလားဘယ်လိုသိကြပါလဲအပြည့်ရှိတဲ့ကိုယ်မှာလောဘဒေါသမာနအိတ်တမစ္စရိယအစရှိသောတရားမောက်တဲ့တရားတွေဒီကံမှာကိုရှိနေလို့အဲဒုက္ခကြီးဆုံးရနိဗ္ဗာန်ကအာရမဏဓိဋ္ဌိဖြစ်ဖြစ်ပြီးငါမညွတ်လာနဲ့အပြည့်ကင်းတဲ့တရားကငါညွတ်ခံမယ်အပြစ်ကင်းတဲ့တရားကလည်းငါဥဒိတ်ခံမယ်ပေါ့လေအပြစ်မကင်းတဲ့တရားကိုဥဒိတ်ခံမယ်ဥဒိတ်မခံဘူးဆိုတော့သူသိုးဝေရာကိုအဆင်ပြေရဲ့ပြေရပါဘူးကဲသဘောပါပါပါဒါဖြင့်ဩတဲ့လက်ထက်တဲ့တရားဗတ္တရာတရားကသိတဲ့တရားလက်ခံလို့တော်ပါတော်ပါအဲငါလောဘရှိတဲ့ပုဂ္ဂိုလ်ကခမ်းမတရားဘူးဘာလို့ရှိတဲ့ပုဂ္ဂိုလ်ပါမတရားဟဲ့အိတ်တမစီရမာနရှိတဲ့ပုဂ္ဂိုလ်ပါမတရားအဲ့ဒီတရားတွေနဲ့သူဝိပဿနာလုပ်ပြီးကလည်းကြိုးကြကြိုးကြဝင်နေမယ်ဆိုလို့ရှိရင်ပြန်ဩငါကမတည်ရတဲ့ပစ္စည်းတရားတရားတွေအနှစ်ရှိလမ်းမြှုပ်ပြီးကလည်းမကြည့်နိုင်ပါဘူးသဘောကျလားတွေ့ရတဲ့တရားတွေကသူစီညွတ်လို့တိုင်းနေဆိုင်နေရပါလားမရပါဘူးဓမ္မကြီးကြက်ကြက်စဉ်းစားပါကြက်ကြက်စဉ်းစားပါကြက်ကြက်စဉ်းစားပြီးနားထောင်တော့ပါ။အော်မိစ္ဆာဆိုတဲ့တရားတွေကားလို့ဆင်းပြမတရားတရားပါလား။မတရားတရားကသိဘက်ပြတော့ပါတော့မဟုတ်ဘူးတော့ပြန်အနာကိုတောင်းခံ။မှန်ပါ။အတ္တနိအနာဝဇ္ဇရမေကိုအတ္တနိမိမိတဏ္ဍာနဲ့အနာဝဇ္ဇရမေအပြစ်ကင်းတဲ့တရားသာနဲ့နာမေးသိညွတ်စီမကွာ။ငါကိုအာယုနာအာယုခံမကွာ။အပြစ်ရှိတဲ့တရားတွေတော့ပြန်သိဘက်ပြတရားတွေအသေးတွန်းနေတဲ့တရားတွေတော့ငါကနိုင်စီကိုဥဒိတ်ကိုမခံဘူးအညို့ကိုမခံဘူးဆိုတော့သူ့ကိုယ်ကပင်ကိုယ်သဘောမှန်ပါနိဗ္ဗာန်သဘောပေါ်လာရပါဘောရကြဘောရမရနိဗ္ဗာန်ဒီကားလို့ရှင်အမတ္တဆိုတာသဘောကျရပါမဟုတ်ရင်ပြောရမယ်လို့ရှင်ဘောရမတို့ကိုတခါတော့အတွေ့မှန်ပါမဟုတ်ရင်မပြောမဟုတ်ရင်မဖြစ်ခဲ့တော့အတွေ့မခံဘူးဆိုတော့နိဗ္ဗာန်ဒီဘောရမတို့လူရဲတယ်ဆိုတာသဘောကျ။ဟုတ်ပါဘူး။အိဗာပါတော့လူရဲတယ်ဆိုတာဓမ္မတို့အပြည့်ရှိတဲ့လူကိုပြန်လက်မခံဘူး။မှန်ပါဘူး။အပြည့်မရှိတဲ့ပုဂ္ဂိုလ်ဖြင့်လက်ခံတယ်ဆိုတော့ငါယနေ့ဘာဖြစ်ပါလိမ့်မလို့ရှုလိုက်ကြတဲ့အချိန်ကြာလာပြီ။ဘယ်နဲ့ကြဖြစ်တဲ့ဒုက္ခတွေမချုပ်ဖဲနဲ့နေပါလေမလို့အိုးပြည့်ပြည့်ရှိနေလို့မှန်ပါဘူး။ဘုရားရှင်တတ်ပလား။မှန်ပါဘူး။ဒါရင်ဒါဖြင့်ဓမ္မတို့ကိုယ်ကိုယ်ကိုသုံးရည်ချတဲ့တရားကိုယနေ့ဟောနေပါလေ။ဘာဟောနေပါ?ကိုယ်ကိုယ်ကိုသုံးရည်ချတဲ့တရားဟောနေ။ဒီနေ့ရောက်ပြီးလားနေရာကြောင့်မရောက်ဘူး။မရောက်သေးတဲ့နေရာဝေးသွား။ဘယ်နေများဖြစ်ပါလိမ့်မလို့မာနများဖြစ်နေသလား။အင်းတရားကလည်းများဝင်နေသလား။ဖြစ်ဖြစ်ဟာဒီဘာမှမတွေ့နဲ့။သဘောကျ?သဘောကျ။ဘုရားကဘာဟုတ်တယ်ဒီတဲ့တွင်လည်းဝင်နေမယ်။မှန်ပါ
ဘာမဟုတ်ကြအကျဉ်းရှိသေးလဲခင်ဗျမင်းနေလိမ့်မယ်အဲ့ဒါတွေကြောင့်နိဗ္ဗာန်ကလက်ခံပါရလားမှန်ပါဘာဖြစ်နိဗ္ဗာန်ဒီကားလို့ဆိုရင်ဒကာဓမ္မတို့သင်္ကန်းကျဲကျဲတရားကိုသာတဲ့သူ့ကိုအာယုန်ပြုခံတယ်မသင်္ကန်းကျဲကျဲတရားသူကအတွေ့ကိုမခံဘူးသူအာရမဏဓိပ္ပိတိရှိကိုမှန်ပါသဘောကျလားအဲ့ဒါဖြင့်ဒကာဓမ္မတို့လုံးကြပါစို့တဲ့ဒီလုံးမလုံးလို့ဖြစ်ရင်ဖြင့်မဖြစ်ဘူးဆိုတော့ရှင်းဦးစွာကျေတဝိပဿနာမဲ့နဲ့ရှင်းတာတရားဓမ္မကြီးရှင်းစွာဝိပဿနာမဲ့နဲ့ကိလေသာရင်ရှင်းရမှာပါပါရှင်းစွာပါရဝိပဿနာမဲ့နဲ့ကိလေသာရင်ရှင်းရကိလေသာရင်ရှင်းအဲ့ဒီလိုရှင်းပြီးသာရှင်းလို့သူရှင်းလို့တော်တော်ကိလေသာတွေပုံပြီးစုပြီးပြီဆိုမှမက်ကနေပြီးမီးရှို့ပလိုက်ပါပါကိလေသာတွေအဲ့ရှို့ပြီးတဲ့မီးမက်ကမီးရှို့ပလိုက်တဲ့ကိလေသာကြံသေးရတယ်ကြံပါခန္ဓာကိလေသာမကြံတော့သဘောကြ။အဲ့ဒီမကြံတဲ့မက်ကိုတော့အညွတ်။မှန်ပါ။သဘောကြ။ဒါဖြင့်ဒီရှင်းသုံးနေတော့ကိုဖြင့်နိဗ္ဗာန်မတွေ့နိုင်။မှန်ပါ။သဘောကြ။ရှင်းနေနေပြီဖြစ်ခဲ့တော့တွေ့နိုင်တယ်။တွေ့နိုင်တယ်ဆိုတော့ဒါဖြင့်ဝိပဿနာကရှင်းသုံးလင်းသုံးလို့မှန်။မှန်ပါ။မက်ကရှင်းပြီးရှင်းပြီးတဲ့တရားလို့မှန်။မှန်ပါ။ဒါရင်ရှင်းပြီးတဲ့တရားမှနိဗ္ဗာန်တွေ့မယ်။မှန်ပါ။ရှင်းနေတဲ့တရားကတွေ့မယ်။မတွေ့နိုင်ဘူးဆိုတော့ဒဂရမရေရင်းလေးနိဗ္ဗာန်ရဲ့ပတ်သက်ပြီးကလာအလုံးစင်ပြပြရပြီဖြစ်နေတော့ကြောင့်ဝန်လက်သာပြကောင်းမြော်။အော်ဒါရှင်းလို့မို့နိဗ္ဗာန်မတွေ့တာပဲ။မှန်ပါပါ။ဒါနဲ့ဘယ်ရှုလိုက်ရှုလိုက်ဒဂရမရေသာနာမှာပြည့်ပြည့်ပြည့်တာလေးတွေသုတ္တကလေးတွေကိုတွေ့တွေ့တွေ့တင်နေလို့ရှိရင်ကိုကတော့ငုံနေလို့ကအော်ဒါကုလေသာရှင်းလို့ပါလားမှတ်လိုက်။မှန်ပါ။ဘယ်လိုမှကြ။ရှင်းတာရှင်းလို့ပါ။ဒီပြည့်ပြည့်တွေ့နေရင်ဘယ်လိုမှကြမလဲ။ရှင်းတာရှင်းလို့ပါ။ကုလေသာရှင်းလို့ပဲ။ဒါကြရင်ရှင်းမှန်လို့သူ့ပုံပြတဲ့သူ့ပုံတဲ့အချိန်နေရဘာနာသာကလည်းသူ့ပုံတဲ့အချိန်နေရကိုသူဥပမာပြ။အဲသူ့ပုံတဲ့အချိန်နေရဥပမာပြပြီးသူ့ပုံပြတာကိုဒါကကုန်ရှင်းပြီလေလေထဲမှာပြန်ဘာမှမရှိအလဲတောင်ပုံပြီးပြီးဆိုပြီးမက်တန်တွေကမိရှုလိုက်လို့ရှင်းဒီကိလေသာကျန်သေးရဲ့။အဲမကျန်တော့မိရှုပြီးမိရှုတဲ့တဲ့မက်ကိုတော့နိဗ္ဗာန်ကဒဂရမကလာခဲ့လာခဲ့ကိုခေါ်ပါဘုရားတပည့်ကြားဆရာနိဗ္ဗာန်ကလာခဲ့လာခဲ့လို့မခေါ်ဘူးလားခေါ်ပါဘာဖြစ်ဒဂရမတို့နိဗ္ဗာန်ဆိုတာဒီကားလို့ဆိုလို့ရှိရင်အာရမဏတိပိပစ္စည်းဖြစ်လေသောကြောင့်အပြစ်ရှိတဲ့တရားလက်မခံမှန်ပါကိလေသာပြည့်ရှိခဲ့တော့လက်မခံကိလေသာပြည့်မရှိခဲ့တော့လက်ခံလက်ခံနေဆိုတော့ဥပဒနာညာတော့တာကိလေသာရှင်းလင်းလင်းလုံးဖြစ်နေလို့ကိလေသာနဲ့လုံးခွင့်နေသေးတဲ့တွေ့လက်မခံဘူး။ဘုရား။မဂ္ဂင်္ဂလေးကြီးသီလပရပရမတ္တအပါအဂမိယဖြစ်တဲ့လောဘဒေါသမောဟဆိုတဲ့ငါးခုတွေရှင်းပြီးသားဖြစ်သွားတဲ့မဂ္ဂင်္ဂကြတော့နိဗ္ဗာန်ကလက်ခံ။ဘုရား။သဘောပါ။ဒါဖြင့်ငါဓမ္မတို့အလုံးလုံးပါပါရင်လည်းရှင်းတဲ့အလုံးလုံးလက်ခံတဲ့တရားဖြစ်အောင်လို့ရှင်းတဲ့အလုံးကကိလေသာရှင်းတဲ့အလုံးကဥပဒနာညာ။သဘောကျလား။ကိလေသာရှင်းပြီးတဲ့အလုံးကမှန်ပါဘုရား။ကိလေသာရှင်းနေတဲ့လောက်ကပတ်ဝန်းအဲကိလေသာရှင်းတဲ့လောက်ကဥပဒနာညာရှင်းပြီးတဲ့လောက်ကမှန်ပါအဲရှင်းပြီးတဲ့လောက်ဆိုရင်နိဗ္ဗာန်ကလက်မှန်ပါရှင်းရဲ့လောက်ဆိုရင်လက်မှတ်ပါကိုယ်ကရှင်းတော့ရှင်းတော့ဒါဖြင့်တရားဓမ္မတို့ရှင်းရဲ့လောက်ပြီသူရှင်းနိုင်ရင်ရှင်းပြီးလို့ရှိရင်မက်ကဓာရီမရှုပ်ပြမယ်ဆိုတာမသေးရဘူးရှင်းရမရှုပ်ပြတယ်ဆိုတော့မက်နဲ့ပယ်ပစ်တာပါဘုရားမှန်ပါဒါကြောင့်တရားဓမ္မတို့ဩရှင်းလို့ရအလုတ်တော်မှဘုရားမလွယ်ဘူးညာမလွယ်ပါဘူးရှင်းပြီးမိကျတဲ့တရားလာဖို့ဆိုတော့ဖြင့်တာလုံးကဝေးဝေးဘူးလားဝေးပါပါဒါဖြင့်တရားဓမ္မတို့မိကျတဲ့ကမကောင်းခဲ့တော့ဘယ်နဲ့ဖြစ်နိုင်ပါ့မလဲဖြစ်နိုင်ဖြစ်နိုင်ရအကြောင်းကိုရှိသေးရတာဖြစ်ပါဘူးပြီးပြီးကျကျတော့ဘုန်းကြီးတရားဓမ္မရင်းနေပဲစဉ်းစားကြပြီတော့ကိလေသာရှင်းတာဥပဒနာမဲအမှန်ကိလေသာပြောင်းအောင်လုပ်တာကလက်ဖို့ပြရမယ်ရှင်းမလားကိလေသာရှင်းတာကဘယ်ကိလေသာကိုရှင်းပြီးကြောင်းလို့နေတာကအဲဒီလောဘပြာမဲ့ဆိုတော့မှဒကာရမတို့ဒီမက်ကမှကဲအဲနိဗ္ဗာန်ကိုသွားရလမ်းကြီးဆိုတာကြီးကချက်ချင်းပေါ်လာပေါ်ပါပေါ်လာလို့ရှင်းဖြင့်ဒီမက်ပေါ်လာရင်ဒီနိဗ္ဗာန်ကလက်ခံမှန်ပါသဘောကျလားဒီမက်မပေါ်သေးရင်နိဗ္ဗာန်လက်မခံသေးဘူးဆိုတော့ဒါဖြင့်ဒကာရမတို့
ဥပါဒနာမဲ့နဲ့လောကုတ္တရာမဲ့ဟာအတော်ချာနာတာ။တာနာပါ။မချာနာဘူးလား။တာနာပါ။ဥပါဒနာမဲ့ကကိလေသာရှင်းတဲ့။မှန်ပါ။သဘောကျ။အောပက္ခဒီကားလို့ဆိုရင်ကိလေသာရှင်းပြီ။မှန်ပါ။ရှင်းခဲ့ကိုလက်မခံဘူးနိဗ္ဗာန်လား။မှန်ပါ။ဒါကြောင့်ဥပါဒနာရှိနေတဲ့နိဗ္ဗာန်မမြင်ရဘူး။မှန်ပါ။ဖြစ်ပျက်တွေပဲမြင်နေရတယ်။မှန်ပါ။သဘောကျ။ရှင်းပြီတဲ့မဲ့ဆိုတော့ဘဝရဲ့ပါတွေ့ရနိဗ္ဗာန်ပါလား။ဒါဖြင့်ရှင်ကြေကနိဗ္ဗာန်မတွေ့နိုင်ကြပြီကိလေသာနဲ့သူနဲ့လုံးဖြူဖြူဖြစ်နေသေးတယ်။သဘောကျ။ရှင်ပြတဲ့တရားဆိုတော့သူကမိကျုပ်ပြလိုက်တော့ဟောပြရည်ပြကုန်တော့ကိလေသာတွေကြောက်ပြက်ကုန်တော့အဲဒီမဲ့ကိုတော့ဖြင့်နိဗ္ဗာန်ကကံကညွတ်တော်ဆိုပြီးလက်ခံပါတယ်။အာမေန်။သဘောကျ။ရောက်ပါ။ဒါဖြင့်ဃာမတို့ဒီဥပဒနာမဲ့ရှင်းပြမရှိပဲနဲ့လောကုတ္တရာမဲ့မဖြစ်ဘူးဆိုတော့ယနေ့သေးသေးချာချာမှတ်ပါမမဥပါဒနာမရှိဘဲနဲ့လောကုတ္တရာမရှိဘဲ။ဒါဖြစ်တဲ့ကိုမမြင်ဘဲနဲ့ဖြစ်တဲ့ဆုံးရဖြစ်တဲ့နိဗ္ဗာန်ကိုဝင်နည်းနဲ့မှမြင်နိုင်ဘူး။မမဒါဖြင့်ဖြစ်တဲ့မှမတွေ့သေးတဲ့ပုဂ္ဂိုလ်များနိဗ္ဗာန်နဲ့တော်ဝေး။ဝေးပါမဝေးဘူးလား။ဝေးပါ။ဒါဖြင့်ဃာရမတို့ရှင်းဥစ္စာဘာချုပ်ကိုအရေးကြီးပါလိမ့်မယ်။ဖြစ်တဲ့ချုပ်။အဲဖြစ်တဲ့ကလေးလေးကိုတော့လမ်းမြောင်လေးကိုအရင်တက်မှုကိုအရေးကြီးပါ။မမပြီးတော့မှဖြစ်တဲ့ဆုံးဖြစ်တဲ့အဆုံးမြင်နိုင်တဲ့လမ်းမတော်မိုက်ခင်ချပါလမ်းမတော်ကိုရောက်ခွေရဒုတိယရေးလို့မှတ်ပါမှန်ပါသဘောပါလားဟုတ်ပါဒါဖြင့်ဝိပဿနာမဲ့နဲ့လည်းဝိပဿနာမဲ့ဟာမောင်နေလို့ကိုရတို့ထူးခြားပါထူးခြားပါဝိပဿနာမဲ့ရကိလေသာရှင်းတယ်မက်ကရှင်းပြီလည်းဝိပဿနာမဲ့ကရှင်းပြီပါရှင်းပြီကနိဗ္ဗာန်တွေ့နိုင်တယ်မှန်ပါရှင်းစေရနိဗ္ဗာန်တွေ့မတွေ့နိုင်သေးဘူးဆိုတော့ကောင်းကောင်းရှင်းမလားရှင်းပါအဲ့ဒီတော့သို့တော်တဲ့အဲနာမရူပပရိစ္ဆေဒကျမ်းကတော့ဆိုရှာပါတဲ့နာမရူပပရိစ္ဆေဒကျမ်းဆိုတော့ရှင်းနေကြရေးတာအဲဒီကဘယ်လိုဆိုလိုက်ကြလဲဆိုဘွာတဲ့ရှင်းစေကဘယ်ရှင်းစေတရားဖြစ်ပြမြင်တဲ့ဥပဒနာနဲ့၅ပါးပေါ်လာရင်ပဲဒီပုဂ္ဂိုလ်ကအာရုံပြတ်ပါဘောလို့သိချင်ဟောတာပါပါဥပ္ပိသတိရတ္တာတွေဆိုပူရခိတ်ကရုဏန္တတ္ထဥပ္ပိသတိရတ္တာတွေဆိုတော့နေကမှဆိုလို့ရှိရင်ဗျအာယံကြအရှိကြီးဆိုတာကိုကတော့မှတ်မှာပါ။အာယံအာယံနီးလာလို့ရှိရင်နေဖြစ်တော်မယ်ဆိုတာကမသိကြဘူးလား။သိကြပါဘူး။ဒါကဥပ္ပိသတိယတ္တတိဆိုတာအာရိသောကနေဥပ္ပိသတိကတက်။ဥပ္ပိသတိယတ္တကုရခိတ်ကအရုဏံတတ်တာ။ကုရခိတ်ကရှေ့သွားပါအရုဏံအာယံတက်တာလေကွာ။ဥပါဒနာမဲ့နဲ့ဖြစ်ပြတွေ့ရင်လည်းဒီဃာရမတွေသိပြောပြီးလို့မှားမှန်ပါအာယံတက်ပြီဟာ။သဘောကျ?ကျပါ။ဝိပဿနာပူရိုက်ခိတ်တော်မဂ္ဂရမောပို့တည်။ဝိပဿနာရှိသွားတာရှိလို့ရှိရင်မဂ္ဂရမောဆိုတဲ့မဂ္ဂရာအသေးချပြင်းတယ်ကွာ။သူရှိသွားတာရှိပေကြီးတဲ့။လက်ဖို့ပြမဂ္ဂမဲ့နဲ့လည်းပြပါ။ဖြစ်ရမယ်ဆိုတော့မသိကြဘူးလား။သိကြပါဗျာ။ဒါနဲ့ဒါဖြင့်ဟောဒီဖြစ်ပြမြင်လို့ရှိရင်ဒကာရမတို့ဒီတော့အာယုန်တက်ပါဘူး။ဒီတော့ဘုသိကြသေးဘူးလား။သိကြပါ။ဗျာ။ဥပဒနာရှိတဲ့ရှိတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်လောကုတ္တရာမဲ့လာရမယ်ဘာပါရမီမှမလိုတော့ဘူးအမှန်ပါဘာကြောက်ကြောက်ဒါဖြင့်ဒကာရမတို့ဘုရားရှင်ကိုရမေကြီးဟောတာဗရာဏိဘာ၅ပါးနဲ့ပြည့်စုံလို့ရှိရင်ရရတယ်ဆိုလို့ဆိုသည်ဖြစ်တဲ့ကိုသူကရဏာထားတာပဲအမှန်ပါဘာကြောက်ကြောက်အဲဥရိယကံနဲ့ဥရိယဟောရကံမင်းကြီးကပညာရတယ်သေးသေးချာချာဗราณိမတရားမှာဘုရားကိုယ်တော်မြတ်ကြီးဟောထားတော့ရုံကြီးအဲကျမဟုတ်လားပြိတ္တမသင်ရေဖြစ်တဲ့ကိုမြင်မှုအေးမကြည့်ဘူးလားအဲ့ဒီကဗราณိမတရားငါးပါးတော့မှာသူကိုအေးကြည့်ဆုံးပဲဆိုတာပေါ်မလားပေါ်ပါဘူးဒါကြောင့်တဏှညခမရတဲ့အဖြစ်ဖြစ်ဆိုတဲ့ဥရိယမယကိုမမြင်ဘဲနဲ့ဘယ်နည်းနဲ့မှလောကုတ္တရာနဲ့မရနိုင်ဘူးဆိုတော့ယနေ့ဒီချာမှတ်ပြီမှတ်ကြည့်လားမှတ်ကြည့်ကောင်းပြီဒါကြည့်ဒကာရမကနိဗ္ဗာန်ဒီကားလို့ဆိုလို့ရှိရင်ကိလေသာမပါတာကိုလက်ခံနော်ကိလေသာမပါတဲ့တရားတွေကိုကိလေသာရှင်းနေရတဲ့တရားကိုလက်မခံသေးဘူးလေကိလေသာကလည်းသူပထမမကမကနာပါတော့ကိလေသာတွေကိုသရှင်းနေနေရတော့အဲကိလေသာနဲ့သူကလုံးကူးသူဖြစ်ပြီးကာလနိုင်ကြီးတည်းချုပ်ကြီးတည်းဖြစ်မနေဘူးလားဖြစ်ပါပါအဲထိုလိုဖြစ်တဲ့အခါကျလို့ရှိရင်နိဗ္ဗာန်ကလက်ခံမလားဟုတ်ပါဘူးဒါကြောင့်ဥပဒနာဉာဏ်ဒီနိဗ္ဗာန်ကိုအာရုံမပြုနိုင်ဆိုတာပေါ်ကြလားဟုတ်ပါဘူးကဲဥပဒနာကနိုင်သွားပြီကိလေသာကနိုင်သွားပြီဆိုတော့မက်ကလည်း
အဲမင်းနိုင်တဲ့ကိလေသာတွေမင်းပုံထားတာငါမရှုပါတော့မယ်ဆိုပြီးမက်ကမရှုလိုက်တဲ့ခါကျတော့မက်ပြန်ကြတော့ဒကာဓမ္မတို့သေချာလက်ခံတယ်မှန်ပါလက်မခံဘူးလားမှန်ပါဒါဖြင့်မသေးရမှန်ပြီးနိဗ္ဗာန်ကအမတ္တသဘောကျလားမက်ပြန်အစ်စ်သေးတော့အမတ္တဂါမိမက်ကိုသဘောကျအင်းဒါကမသေးရဒါကမသေးရသွားတဲ့လမ်းဒါဖြင့်မက်ပြန်ဖြစ်ပါပြည့်စုံအောင်ဗျာဓမ္မတို့နာမရစပြီးကျိုးဆက်ကြပါဆိုလို့ရှိရင်ဘယ်နည်းနဲ့မှမရောက်မရှိဘူးဆိုတာကိုဘာပါရမီကမဆောက်ပါနဲ့။ဖြစ်တဲ့ဖြစ်ရင်ပါရမီတော့ဖြင့်ရှိသောပုဂ္ဂိုလ်လိုပဲဆုံးဖြတ်ကြချပြီးလုံမြဲတိုင်းကလုပ်ပါ။သဘောပါကြ။ကဲယနေ့ဒီရင်တော့ပါဦး။အာမေန်။အာမေန်။